အမေကိုထမင်းဝဝစားစေခြင်းလို့တိတ်ခါကိုယင်းပြီးညင်ငတ်မလီလုံနေရတဲ့ LGBT လေးခါသက်ချိုရဲ့ဘဝကအရင်ကတော့အလှဖန်တီးရှင်ဖြစ်အဆင်ပြေခဲ့ပေမဲ့အိမ်ကမောင်လေးထွက်သွားတဲ့အချိန်ကစပြီးသူတို့သားမီးနှစ်ယောက်ရဲ့ဘဝကအကြီးကျယ်ပြောင်းလဲသွားခဲ့တာပါမောင်လေးမရှိတော့တဲ့နောက်ပိုင်းမှာမိသားစုရဲ့စာဝင်နေရေးကအရင်ကထက်အဆမတန်ခက်ခဲကြက်တဲလာခဲ့ပါတယ်ဒီလိုအချိန်တွေမှာအမေအိုကြီးကိုလှုပ်ကြွေးပြုစုဖို့အတွက်ခါသက်ချိုကမရွေးချယ်ခြင်းတဲ့အလုပ်တစ်ခုကိုရွေးချယ်လိုက်ရတော့တာပါနေ့စဉ်စားဖို့တောက်ဖို့တော့အနိုင်ရုန်းကန်နေရတဲ့အခါမှာရိုးရိုးသားသားအလုပ်လုပ်ဖို့ဆိုတာထက်အမေဘာစားရမလဲဆိုတဲ့တောကတွေအကြောင်းရွေးချယ်စရာလမ်းမရှိတော့တဲ့အဆုံးမှာတော့ခါသက်ချိုဆိုတဲ့ LGBT လေးကပြည်တစားလောကတွေကိုဝင်ရောက်ပြီးငွေရှာလိုက်ရပါတော့တယ်ဒီအလုပ်ကိုလုပ်တာကြောင့်ပတ်ဝန်းကျင်ရဲ့ကဲ့ရဲ့မှုတွေကိုလည်းခံခဲ့ရတဲ့ရှင်ခက်ခဲမှုတွေကြောင့်တော့ညင်ငတ်အလုပ်ကိုလုပ်နေရတာဖြစ်ပြီးတကယ်တော့အရင်ကလုပ်ဖြစ်တဲ့မိတ်ကပ်ပြင်တဲ့အလုပ်ကိုပဲပြန်လုပ်ချင်တာပါအပြင်ပန်းကကြည့်ရင်တော့ဒီအလုပ်ကိုလုပ်နေလို့သူ့ကိုလူအတိုင်းဝိုင်းကအထင်သေးကဲ့ရဲ့ချင်စရာကောင်းပေမဲ့အမေဖြစ်သူကိုထမင်းဝဝလင်လင်စားရအောင်ကျွေးမွေးခြင်းနဲ့စိတ်တစ်ခုတည်းနဲ့ခန္ဓာကိုယ်နဲ့ဂုဏ်သိက္ခာကိုရင်းနှီးခဲ့ရတာပါသူတို့မိသားစုမှာထမင်းမစားရတဲ့ရက်တွေလည်းရှိခဲ့တာကြောင့်ဒီလိုဘဝကိုပြန်မသွားချင်တော့တာပါရှင်လမ်းမကိုရောက်နေတယ်လို့ဆိုနိုင်ပေမဲ့မိခင်ပေါ်ထားရှိတဲ့သူ့ရဲ့မေတ္တာတရားနဲ့ကိုချင်းစာတရားကတော့ဖြစ်စင်ပါတယ်ခါသက်ချိုကဒီအလုပ်ကိုလုပ်ရတာက1000လောက်ပဲရတယ်လို့တချို့တွေဆိုရင်ငွေတောင်မပေးသွားကြပါဘူးဒီအလုပ်ကိုတစ်သက်လုံးရှောက်သွားချင်တဲ့သူမဟုတ်ဘဲကျွမ်းကျင်တဲ့မိတ်ကပ်ဆရာတယောက်ဖြစ်ချင်တာပါလူတယောက်ကိုသူလုပ်နေတဲ့အပြစ်မဲ့အလုပ်ကင်တစ်ခုတည်းနဲ့အလွယ်တကူအကဲဖြတ်ကဲ့ရဲ့ကြပေမဲ့အမေအတွက်ဘဝကိုစတေးခဲ့တဲ့သူဖြစ်ပါတယ်နော်အမေထမင်းဝဖို့အတွက်ဒီအလုပ်ကိုရွေးချယ်ခဲ့တဲ့ LGBT ခါသက်ချိုလေးဆန္ဒအတိုင်းမိတ်ကပ်ပညာရှင်ကြီးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ဂျီအန်ပရိသတ်များလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ